Along with Mingla Ba, Manakin Devotional Season, along with Josure, Jamaru Kuchema, Living a New Dimension, Nepe Ethidrinde Tain Chin Sure, the Devotional Series Go, Asapune, Along with the Gay Kaunjiani Le Melo Jama Yungji, the Devotional Series are Mesui Ethetago, Nauta, Winye Yia, Nepe Ethiku Tuabu Yandra, a Tauku Pisi Le Melo, a Tu Way Yungji Apibar. ဒါကြောင့်နေ့ရစနိုင်းမှာပါဝင်မှာနားထောင်မှာသင်ယူပါအပြောင်းလဲတွေလုပ်ပါဒီတိုင်းမဲ့ဆက်မသွားပါနဲ့ဘုရားခင်မိတ်ဆွေကိုအပြောင်းအလဲတွေလုပ်စေခြင်းနဲ့ဘာလို့လဲဆိုတော့သူကိုယ်တိုင်ညည်ကြီးမှာအပြောင်းလဲတွေလုပ်တော့မှာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာသူ့သားသမီးတွေကိုအပြောင်းလဲတွေနဲ့အတူပါဝင်စေခြင်းနဲ့အာမင်ဘုရားကတိတ်ကိုကောင်းမြတ်တဲ့ဘုရားဖြစ်တယ်ကျမတို့ရဲ့အသက်တာကို
ပင်လေအချင်းတို့များပြားစွာမွေးဖွားကြလောလို့ပြောတယ်တဘောကတော့လူဟာများပြားစွာတိုးပွားနိုင်တဲ့အစွမ်းတတိကောင်းကြီးမင်္ဂလာဖရာခင်ကကဘာဦးကလေးကနေပေးခဲ့တယ်အာမင်ပြောပါအောင်ငါရဲ့တတတိုးပွားဖို့ဖရာခင်ဗိတ်သိက်ထားတယ်လို့ဟာလေလုယာတင်းတိုးပွားဖို့အတွက်ဖရာကဗိတ်သိက်ထားတယ်တင်းရဲ့တတကဘာမဆိုတိုးပွားနိုင်တယ်ဒါသမီးပဲတိုးပွားနိုင်တာမကဘူးငွေကြေးတွေတိုးပွားနိုင်တယ်တင်းရဲ့တတမျက်နှာသားတွေတိုးပွားနိုင်တယ်မိတ်ဆွေတွေတိုးပွားနိုင်တယ်လုပ်ငန်းတွေတိုးပွားနိုင်တယ်အခွင့်အရေးတွေတိုးပွားနိုင်တယ်ကောင်းကြီးမင်္ဂလာတွေတိုးပွားနိုင်တယ်အရာခက်သိမ်းသင့်ဘဝမှာတိုးပွားနိုင်တယ်အားကြောင့်ဘုရားသခင်ပြောတယ်တိုးပွားနိုင်ရဲ့သားနဲ့မတိုးပွားတဲ့ဘဝတွေမှာဆက်ပြီးတော့မနေပါနဲ့အာမင်အတိုးပွားခြင်းနဲ့မှာဂျေဇုတော်၌တိုးပွားခြင်းဆိုတာလည်းရှိတယ်နော်ကျမတို့ရှင်ပေတုဩဝါဒစာဒုတိယစာအခန်းကြီး3အငယ်18မှာဂျေဇုတော်၌၎င်းငါတို့ကိုကေတင်တော်မူသောအရှင်သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌၎င်းကြီးပွားကြလောထိုသခင်သည်ယခုမှစ၍ထာဝရနေ့ရဲ့ကာလပတ်လုံးဘုန်းတရေရှိစေတော်မူတည်းအဲဒီမှာဖခင်ကိုတည်ကျွမ်းခြင်းနဲ့ဖခင်ရဲ့ဂျေဇုတော်ထဲမှာကြီးပွားပါလို့ပြောတယ်ဖခင်ရဲ့ဂျေဇုတော်ထဲမှာကြီးပွားပါလို့ပြောခြင်းကဂျေဇုတော်ဆိုတာကမထိုက်မတန်ဖေးနဲ့ခံစားရခြင်းလို့အဓိပ္ပာယ်ရတယ်။နောက်ပြီးတော့ဂျေဇုတော်ဆိုတာဖခင်သခင်ရဲ့တစ်ဖက်သက်ကောင်းမြတ်ခြင်းလို့လည်းအဓိပ္ပာယ်ရတယ်။အာမင်ကျွန်မလည်းတို့ပြောပါအောင်ဂျေဇုတော်ဆိုတာဖခင်သခင်ရဲ့တစ်ဖက်သက်ကောင်းမြတ်ခြင်းဖခင်သခင်ကတစ်ဖက်သက်ကောင်းမြတ်တာတော့ဟုတ်ပါတယ်။ဒါပေမဲ့အဲ့ဒီသေးမှာတော့မှကြီးပွားလို့ရသေးတယ်။ဒါဆိုရင်ဂျေဇုတော်နည်းနည်းခံစားရတဲ့သူနဲ့ตา၍ကျေးဇူးတော်ခံစားရတဲ့သူဆိုတာရှိလားရှိတယ်အံ့ဩစရာကောင်းတယ်အချို့လူတွေကအသက်တာမှာယေရှုကိုရတယ်ဒါပေမဲ့ဘာမှထူးခြားတဲ့အရာတွေမလုပ်ခဲ့ညီကြီးကိုလာတယ်ဒီတိုင်းပဲเนาะအသက်တာမှာအောင်မြင်ခြင်းနေမရှိပဲနဲ့ပြန်ထွက်သွားတယ်ကျေးဇူးတော်တော့ခံစားရပြီမဲ့ तू ခံစားတဲ့ကျေးဇူးတော်ထဲမှာ तू ကမကြီးပွား तू ခံစားတဲ့ကျေးဇူးတော်ဟာตาอยู่ตัวเองอัตตตาเนี่ยมาโต๊บว้าบ่มาผิดล่ะแต่แม้อโชหลูฤาก็တော့พญาทะคินตะพัดตะก้าวเม็ดတဲ့အရာကိုအဲ့ဒီก้าวเม็ดချင်းနေมาตัวជីပွားလာတယ်ပိုးပြီးတော့ဂျေဇုတော့ခံစားတယ်ပိုးပြီးတော့พญาရဲ့အလုလုချင်းနေก้าวជីပေးချင်းနေထောက်ပံ့ပေးချင်းနေဘွားတတာနေมาပိုးခံစားရတဲ့သူတွေလည်းရှိတယ်အဲ့မိတ်ဆွေကဘယ်လိုလူမျိုးဖြစ်ချင်းလဲဂျေဇုတော့ထဲမှာជីပွားချင်းနေသူဖြစ်ပါလို့အားပေးချင်းအာမင်အဲကြီးပွားကျေးဇူးတော်ရဲ့မှာသင်ဟာကြီးပွားလာရဲ့သင်ရဲ့တက်တာထဲမှာလှုပ်ဆောင်နိုင်စွမ်းနေမတူတော့ကျမတို့အထက်မှာဘိတ်သိက်ခြင်းရှိပါတယ်ကျမတို့ကိုဘုရားသခင်ကဘိတ်သိက်ပေးထားတယ်ဒါပေမဲ့မိတ်ဆွေသိလားကျမတို့ဟာအဲ့ဒီဘိတ်သိက်ခြင်းตา၍အသက်တာထဲမှာထင်ရှားပြီးအလုလုလာပို့ရန်အတွက်ဘုရားရဲ့ကျေးဇူးတော်လိုတယ်ဘုရားရဲ့ကျေးဇူးတော်အထဲမှာကြီးထွားဖို့ရန်အတွက်လို့ရယ်ဂျေဇုတော်ကျမတို့ရဲ့အသက်တာထဲမှာကြီးထွားလာဖို့ရန်အတွက်ကျမတို့ကတကယ်ရည်ရွယ်ချက်ရှိရှိနဲ့ကိုယ့်ရဲ့အသက်တာကိုပြင်ဆင်ရမယ်ဂျေဇုတော်ကိုယ့်ရဲ့အသက်တာထဲမှာကြီးထွားလာဖို့ရန်အတွက်နေရာပေးရမယ်ကြီးပွားချလို့လို့ပြောတဲ့အခါမှာအတိတ်ဘယ်ကလို့ဆိုတာလူပတ်ကနေလို့ရမယ်အပိုင်းပါအဲ့တော့ဂျေဇုတော်ထဲမှာကြီးပွားပါဖခင်ကတစ်ဖက်သက်လုပ်ပေးတာဖြစ်တယ်ဒါပေမဲ့
လူဘက်ကနေပြီးတော့ပါဝင်ရမယ်အပိုင်းနဲ့ရှိတယ်။ကယ်တင်ခြင်းလို့ပဲကယ်တင်ခြင်းကယုံကြည်ခြင်းအပြင်ဂျေဇုတော်ကြောင့်ရတယ်ဂျေဇုတော်တော့ဖျားဘက်ကလုပ်ပေးတာဒါပေမဲ့လူဘက်ကယုံကြည်ရတယ်အာမင်ဒီလိုပဲဂျေဇုတော်ရဲ့မှာကြီးပွားခြင်းနဲ့ဆိုရင်တင်းရဲ့အတ္တဓာတ်မှာယုံကြည်ခြင်းနဲ့ဥပေါင်းမှုရံအတွက်လိုအပ်တာဖြစ်ပါတယ်အာမင်အဲ့တော့နံပါတ်1အနေနဲ့ကျွန်တော်တို့
ဖျားပေးထားတဲ့မျက်နှာသားတွေဂျေဇုတော်ထဲမှာကြီးပွားလာဖို့ဖျားပေးထားတဲ့ဘိတ်သိမ့်ခြင်းတွေဂျေဇုတော်ထဲမှာကြီးပွားလာဖို့ဖျားပေးထားတဲ့စုဂျေဇုတွေဂျေဇုတော်ထဲမှာကြီးပွားလာဖို့ဖျားသခင်ရဲ့ဂျေဇုတော်တက်ရောက်လာတဲ့အခါမှာသင်ဟာသူများမလုံနိုင်တဲ့နေရာတွေလုံနိုင်လာတဲ့ဥပမာဆိုပါစို့ကျမတို့အသင်းတော်ရှိရဲကျမတို့အသင်းတော်မှာလူတွေမြောက်များစွာပြောင်းလဲကြတယ်ဒါတကယ်ဂျေဇုတော်ဖြစ်တယ်ဖျားသခင်ကအသင်းတော်ကိုပေးတဲ့ဂျေဇုတော်အမေအဲ့ဒီဂျေဇုတော်ကိုတားပြီးကြီးပွားအောင်ကျမတို့ကယုံကြည်ခြင်းနဲ့ဘုရားသခင်ဂျေဇုတော်ကိုနေရာပေးရတယ်။အာမင်။အဲ့တော့အရေးကြီးတာကဘာလဲ။ကျမတို့ရဲ့နှလုံးသားတိတ်ကိုအရေးကြီးတယ်။ကျမတို့ဂျေဇုတော်ကြီးပွားလာဖို့ရန်အတွက်ကျမတို့ရဲ့နှလုံးသားကနေရာမှန်မှရှိဖို့လိုတယ်။မြေကြီးမှာတော့မှကိုယ်အပင်ဆိုင်တယ်ဆိုရင်အပင်ဆိုင်လို့မရတဲ့မြေဆိုတာရှိတယ်။ဂျေဇုတို့ကြီးပွားလို့မရတဲ့မြေဆိုတာရှိတယ်။အချို့နှလုံးသားတွေကဂျေဇုတို့ကြီးပွားလို့မရ။အချို့နှလုံးသားတွေကမှားယွင်းတဲ့ယုံကြည်မှုတွေရှိနေတဲ့အတွက်ဘုရားရဲ့တိုးပွားစေခြင်းအလုံးလုံးလို့မရ။ဘုရားရဲ့တိုးပွားစေခြင်းဘိတ်သိက်ကကောင်းတဲ့မြေမှာပဲအလုံးလုံးလို့ရ။အဲ့တော့မှန်ကန်တဲ့နှလုံးသားဖြစ်ဖို့လိုတယ်။ကျွန်မလည်းသူပြောပါဦး။မှန်ကန်တဲ့နှလုံးသားဖြစ်ရမယ်။အမှန်ကန်တဲ့နှလုံးသားဆိုတာကပြောရမယ်ဆိုလို့ရှိရင်ကျမတို့ရဲ့နှလုံးသားမှားယွင်းတဲ့ယုံကြည်မှုတွေမရှိရမှားယွင်းတဲ့ယုံကြည်မှုတွေနေရာပေးတယ်ဆိုရင်ကျမတို့နှလုံးသားကဘုရားသခင်ရဲ့မှန်ကန်တဲ့ယုံကြည်မှုတွေမရှိတော့ဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့တိုးပွားစေခြင်းအသက်တာမှာရပ်တန့်ခြင်းခံရတယ်ဥပမာဆိုပါစို့သင်ကကြွေဝခြင်းကိုလက်မခံမိစိသိလားကဘာမှာကြွေဝခြင်းနဲ့ပတ်သက်ပြီးတိုက်ခိုက်တဲ့လူတွေအများကြီးရှိတယ်အထူးသဖြင့်ခရိယန်တွေထဲမှာမယုံကြည်သူတွေလည်းခရိယန်တွေတိုက်ခိုက်ပါတယ်။ဒါပေမဲ့ခရိယန်တွေအချင်းချင်းပြန်ပြီးတိုက်ခိုက်တဲ့ຢာဂိုင်လုံးပုံများမယ်ထင်တယ်။ကဘာမှာကြွေဝခြင်းကိုတိုက်ခိုက်တယ်။ဘုရားသခင်ကိုစင်ရဲသားတွေရဲ့ဘုရားလို့မာယွင်းစွာမြင်တဲ့လူတွေရှိတယ်။ဘုရားသခင်ကစင်ရဲတဲ့သူတွေကိုလည်းချစ်တယ်။ဒါပေမဲ့မိတ်ဆွေသိလား။ဘုရားသခင်ကကြွေဝခြင်းကိုပေးနိုင်တဲ့ဘုရားဖြစ်တယ်။ယေရှုအမည်ကြီးကိုလာတဲ့အခါမှာစင်ရဲသားတို့ကိုဝမ်းမြောက်စရာတဲ့ကိုကြားပြောတယ်လို့ပြောတယ်။ဝမ်းမြောက်စရာတဲ့စင်ရဲသားတွေကဟုတ်တယ်။ကေတင်ချင်းရလို့ဝမ်းမြောက်တယ်။နာယောကငိမ့်လို့ဝမ်းမြောက်တယ်။ဒါပေမဲ့စင်ရဲသားတွေဟာသူတို့တသက်တာမှာဝမ်းမြောက်ဖို့ရန်အတွက်ကစင်ရဲခြင်းနဲ့ကလည်းလွတ်မြောက်မှပဲဝမ်းမြောက်နိုင်မှာလေ။ဟုတ်လား။အဲ့တော့ယေရှုအမည်ကြီးကိုလာတဲ့အခါမှာလူတွေကိုယုံကြည်ခြင်းပေးတယ်စင်ရဲ့ခြင်းတွေကနေလွတ်မြောက်နိုင်မဲ့ယုံကြည်ခြင်းကိုပေးတယ်ဆိုတာကျမတို့တွေ့မြင်ရတယ်။အာမင်။အဲ့တော့ကျမတို့အသက်တာမှာမှားယွင်းတဲ့ယုံကြည်မှုရှိနေရင်ဘလို့နီးနေမှာတိုးပွားခြင်းတွေကိုသွားလို့မရ။တော်တော်များများသောလူတွေကဒီကြွေဝခြင်းနဲ့ပတ်သက်တဲ့တရားဟောချက်တွေကြွေဝခြင်းနဲ့ပတ်သက်တဲ့တရားဟောဆရာတွေတိုက်ခိုက်ကြတာမြင်တဲ့အခါမှာကျမအယံအံ့ဩတယ်။မှန်ကန်တဲ့ယုံကြည်မှုကျမတို့ထဲမှာတိဆောက်ဖို့ရန်အတွက်လိုတယ်။ဘုရားသခင်ဟာကြွေဝခြင်းပေးနိုင်တယ်။ဟုတ်တယ်။သင်္ဘကနေတော့ငါဆင်းရဲဖို့ရန်အတွက်ငါရွေးချယ်တယ်ဆိုရင်တော့သဘောပဲ။ဒါပေမဲ့ဘုရားကသင်္ဘကနေကိုတော့ကျွန်တော်ကျမကြွေဝခြင်းပေးတဲ့ဘုရားယေဟောဝါယိယေဆိုတာလုံလောက်ယုံလေးပဲထောက်ပံ့တာမဟုတ်ဘူး။ဆင်းရဲခြင်းနဲ့မှထားပဲနာမမဟုတ်ဘူး။ထောက်ပံ့ခြင်းရဲ့အရှင်ကြွေဝလုံလောက်စွာထောက်ပံ့တဲ့ဘုရားဆိုတော့ကျွန်တော်ကျမယုံတယ်ဆိုပြီးသင်ယုံကြည်မယ်ဆိုတော့သင်ဘွားတတ်တာမှာတိုးပွားလာလိမ့်မယ်အဲ့ဘာအရေးကြီးလဲမှန်ကန်တဲ့ယုံကြည်မှုရှိဖို့ရန်တော့တိတ်ကိုအရေးကြီးတယ်မှန်ကန်တဲ့နှလုံးသားမြေမှာပဲတိုးပွားခြင်းဆိုတာနေရာယူလာတယ်အဲ့ကျမတို့ဘက်ကနေပြီးတော့မှန်ကန်တဲ့ယုံကြည်ခြင်းတွေကိုတည်ဆောက်တဲ့အခါမှာနှုတ်ကပတ်တော်ထဲမှာကျမတို့တည်ဆောက်ရမယ်ကျမတို့မှန်ကန်တဲ့ယုံကြည်ခြင်းတွေနဲ့စန့်ခြင်းနဲ့အတွေးခေါ်တွေ doctrine တွေလူအချို့ရဲ့ဇကားတွေတမန်တရားနဲ့မညီဘူးဆိုရင်ကျမတို့ဖဲဖို့ရန်အတွက်လိုတယ်ပြီးတော့တန်ရှင်းသောဝိညာဉ်တော်လည်းသင်ရဲ့ခံယူချက်တွေကိုစစ်ဆေးခိုင်းဖို့လိုတယ်
မားရွေးနဲ့ခံယူချက်တွေနဲ့ကျွန်တော်တို့ဆက်သွားလို့မရဘူးတကယ်တိုးပွားတဲ့အသက်တာမှာသွားမယ်ဆိုရင်မားရွေးနဲ့ယုံကြည်ခြင်းတွေကိုဖယ်ဖို့လိုတယ်ဒါပေမဲ့ကျွန်တော်တို့အထက်မှာအကြိမ်ကြိမ်ပြန်ပြီးတော့ repeat လုပ်တဲ့အရာတွေကလည်းမှန်ဖို့လိုတယ်အကြိမ်ကြိမ်ယုံကြည်ရဲ့အရာတွေကတမာတရားဖြစ်နေဖို့လိုအပ်တယ်အာမင်တမာတရားနဲ့များများချေယူပါအားပေးခြင်းနဲ့ဒီမှာရှင်ညီကိုမောင်မားတွေကျွန်တော်တို့တူးချင်းစီတိုင်းဟာတိုးပွားဖို့ရန်အတွက်အလားအလာရှိတဲ့လူတွေကြီးပဲဒါပေမဲ့တင့်ရဲ့တိုးပွားခြင်းကတင့်ရဲ့နှလုံးသားကိုတင်ဆောက်ရှောက်ခြင်းပုံမှာအယံကိုတတ်ဆိုင်တာဖြစ်တယ်။အပြောပါငါနှလုံးသားကိုငါဆောက်ရှောက်လာမယ်။အဲ့တော့တင်တိုးပွားဖို့ရန်အတွက်တင့်ကုန်ပစ္စည်းတွေကိုပဲဆောက်ရှောက်အောင်မဟုတ်ဘူး။တင့်နှလုံးသားကိုဆောက်ရှောက်ရမယ်။မှန်ကန်တဲ့ယုံကြည်ခြင်းရှိဖို့ရန်အတွက်ဘုရားခင်တိုးပွားပေးနိုင်တဲ့တိုးပွားစေခြင်းနဲ့ဆိုတော့ငါယုံကြည်ရယ်။ဟာလေလုယာ။အာမင်။နောက်တစ်ခုကျမတို့ရဲ့တိုးပွားခြင်းကိုစီးတာတဲ့အရာနောက်တစ်ခုကဘာလဲဆိုတော့ပထမကတော့မာယွန်းစွာယုံကြည်ခြင်းဒုတိယအရာကတော့အတိတ်ကိုဆွဲလန်းခြင်းကျမတို့ဟာတတော်များများသောအချိန်တွေမှာကောင်းကြီးခံစားဖူးခဲ့ကြတယ်အဲ့ဒီခါမှာကောင်းကြီးမင်္ဂလာတွေမှာအချို့ကမွေလျော်သွားပြီအဲ့ဒီကောင်းကြီးရပဲနောက်ဆုံးခံစားမယ်ကောင်းကြီးလို့သူကိုယ်သူထင်တယ်အဲ့တော့ဘာဖြစ်လဲဆိုတော့မတိုးပွားတော့အဲ့ဒီနေရာမှာပဲသူကကြံသွားတယ်။သင်ယုံကြည်တဲ့နည်းအရင်တင်းနိုင်ဖြစ်စေလို့ပြောတာ哦။အဲ့တော့သင်ကငါကောင်းကြီးရငါဝင်ငွေရဒီလောက်ပဲဒီထက်ပိုများဖို့မဖြစ်နိုင်တော့ဘူး။အတိတ်ကိုဆွဲလန်းပြီးတော့အတိတ်ကိုအမြဲတမ်းမှအကြောင်းပြုတယ်အတိတ်ကိုအမြဲတမ်းမှပြန်လေနေရာပေးတယ်ဆိုရင်ကျမတို့ကတိုးပွားတဲ့အနာဂတ်ကိုမမြင်နိုင်တော့။အတိတ်ကသင်ကောင်းကြီးရခဲ့ဘူးလားဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်အချို့ကြလည်းအတိတ်မှာခက်ခဲခဲ့တာဟာငါမိဘလည်းအရင်ခက်ခဲတယ်အဖိုးဖွားလည်းအရင်ခက်ခဲငါလည်းခက်ခဲခဲ့တယ်အဲ့တော့ဘာမြင်လဲဆိုတော့ကိုယ့်ရဲ့သက်တာမှာအတိတ်ကိုပဲနေရာပေးပြီးတော့အနာဂတ်ကအတိတ်နဲ့အတူတူပဲလို့ယုံကြည်လာတဲ့အခါမှာသူ့ရဲ့တိုးပွားခြင်းကရပ်တန့်သွားတယ်မိတ်ဆွေအားပေးခြင်းနဲ့တင့်ကိုဘုရားသခင်ကတိုးပွားခြင်းပေးခြင်းနဲ့ဒါပေမဲ့ကျမတို့ဘက်ကနေအတိတ်နဲ့အဆက်အသွယ်ဖြတ်ရမယ်။ကျမတို့ရဲ့အုံနောက်ကလေအယံကိုထူဆန်းတယ်။သူကမှတ်သားပြီးတော့အလုပ်လုပ်တယ်။ဥပမာဆိုပါစို့သင်ကတခုခုသင်အုံနောက်ထဲမှာတော့ဆွဆွမြေမှတ်ထားဥပမာဆိုပါစို့မနဲ့ဆိုလို့ရှင်ဒါဘာလုပ်မယ်။စဉ်းစားစရာတော့မလိုဘူး။အုံနောက်ကအလိုလိုနင်းတဲ့ဥဆောင်သွားတယ်။အမနမိုးလင်းလို့ရှင်ဆူတောင်းနေကြလို့ကဆူတောင်းတယ် breakfast စားနေကြလို့ကတန်းစားတယ်သွားတိုက်တယ်လို့ကသွားသွားတိုက်တယ်အဲနော် BP တယ်လို့က BP တယ်ဘာလို့ထားလဲအုံနောက်ရဲ့မှတ်သားမှုအတိုင်းသူကအလုပ်လုပ်တာအုံနောက်ကဒီကျွန်မတို့စိတ်နှလုံးမှတ်ထားတဲ့အရာတွေရှိဘာတွေကိုမှတ်တာလဲအတိတ်ကအရာတွေကိုမှတ်တာလေသူကဟုတ်လားအဲသူမှတ်ထားတဲ့အတိုင်းသူလုပ်တဲ့အခါမှာပြဿနာဘာလဲဆိုတော့ကျွန်မတို့ကအပြောင်းလဲဖြစ်တဲ့အနာဂတ်ကိုလိုချင်တယ်တိုးပွားတဲ့အနာဂတ်ကိုလိုချင်တယ်ဒါပေမဲ့လှုပ်ဆောင်မှုတွေကအတိတ်ကအတိုင်းပဲ तू မှတ်ထားတဲ့အတိုင်းပဲ तू ကလုံနေတာအတိတ်ကအတိုင်းပဲယုံကြည်နေတာအတိတ်ကအတိုင်းပဲပြန်ပြီးတော့ react လုပ်နေတာအရာရာကိုလှုပ်ဆောင်မှုတွေမှာရောဇီးပွားရေးမှာရောအဲ့တော့ဘာလို့ဖို့လို့လဲကျွန်တော်တို့ရဲ့အုံနောက်ရဲ့ setting ကိုပြောင်းရမယ်အုံနောက်လို့ပြောတဲ့ခါမှာကျွန်တော်တို့ brain မဲမကဘူးစိတ်နှလုံးကိုပြောချင်တာနော်ကျမတို့ရဲ့စိတ်နှလုံးရဲ့ setting ကိုပြောင်းရမယ်အတိတ်က setting ထဲမှာကျနေတဲ့စိတ်နှလုံးကိုမလုပ်ရမလဲဆိုလို့ရှင်ကျမတို့ computer တွေ reset ပြန်လုပ်တယ်လို့ပဲ reset ပြန်လုပ်ရမယ်အသစ်ပြန်လည်လုပ်ရမယ် program အသစ်ချရမယ်ပုံစံအသစ်ကိုယုံကြည်ဖို့ရန်အတွက်ပုံစံအသစ်ထဲမှာဝင်လာဖို့ရန်အတွက်ပြောမယ်ဆိုရင် brain က memory ရှိရဲ့အတိတ်ကိုပဲ तू ကစွဲလန်းပြီးတော့ဘာလို့တာလဲဆိုရင်ပြန်လို့တာ repetition ပြန်လို့တာ तू อ่ะဒါပေမဲ့အဲ့ဒီအစသင်ကဘာလို့ရမလဲဆိုတော့ brain ကို program အစ်စ်ပြန်ချပြီးတော့အဲ့ဒီ program အစ်စ်ကိုသင်ကပြန် train ရမှာသင်ရဲ့အတွေးခေါ်သင်ရဲ့နှလုံးသားယုံကြည်မှုပုံစံအစ်စ်ကိုပြန်ပြီးတော့ train ရမှာဖြစ်တယ်တဘောပေါက်မလားညီကိုမောင်မတော် okay အဲ့တော့ကျမတို့ရဲ့ယုံကြည်ခြင်းကနော်တိတ်နဲ့မဆိုင်တော့ဘူးအနာဂတ်အတွက်ပြင်ဆင်တဲ့ယုံကြည်ခြင်းဖြစ်လာပြီဆိုရင်မိတ်ဆွေတင့်ရဲ့တတ်တာမှာတိုးပွားလာတော့မှာဖြစ်တယ်တင်ကတိုးပွားဖို့ရန်အတွက်တင့်ရဲ့စိတ်နှလုံးကို train ရမယ်ပြောပါတော့တိုးပွားဖို့အတွက်ငါရဲ့စိတ်နှလုံးကို train ရမယ်
program ချရမယ်ယုံကြည်မှုအသက်တည်ဆောက်ရမယ်ယုံကြည်ပုံအသက်တည်ဆောက်ရမယ်နှုတ်ကပတ်တော်တွေချက်ဖို့လိုတယ်တိုးပွားခြင်းကိုယုံကြည်ဖို့နှုတ်ကပတ်တော်ချက်ဖို့လိုတယ်တိုးပွားခြင်းကိုဝန်ခံတဲ့စာရီချရေးဖို့လိုတယ်အဲ့လိုမျိုးချရေးကမှလည်းဟိုကျမတို့ဒီနော်အာဘက်ဖြေတယ်လို့မျိုးနော်ပါဇက်ကပဲပြောသွားတာမျိုးမဟုတ်ဘူးကျမတို့ရဲ့ယုံကြည်ခြင်းနဲ့ပူပေါင်းပြီးနှလုံးသားပါပြီးတော့ဝန်ခံဖို့လဲလိုတယ်။နော်ကျိုးကဟိုဖျက်ခင်ပေးလာမှကြောက်ပြီးတော့ကြေကြေတော့ဝန်ခံပါတယ်။ဒါပေမဲ့နှလုံးသားကမပါယုံကြည်ခြင်းကမပါအဲ့လိုမျိုးပြောတာမဟုတ်ဘူး။ Okay? အဲ့တော့ဒါမဲ့ကျမတို့အရေးကြီးရယ်ပရိုဂရမ်လုပ်ရမယ်။ train ရမယ်။ယုံကြည်ခြင်းနေနှလုံးသားတွေဟာတိုးပွားခြင်းအတွက် ready ဖြစ်လာဖို့ရန်အတွက်ပြင်ဆင်ရမယ်။ Amen?ဖျားတခင်ကရည်ရွယ်ချက်ကြီးကြီးမားမားကျမတို့အပေါ်မှာရှိပေမဲ့ကျမတို့ရဲ့စိတ်နှလုံးမပြောင်းလဲဘူးဆိုရင်ကျမတို့ရဲ့ယုံကြည်ခြင်းမပြောင်းလဲဘူးဆိုရင်ဖျားတခင်ရဲ့အကြံစီတော်တွေကိုကျမတို့မရောက်လာနိုင်ဘူး။ဘာလို့လဲ?ရွေးချယ်ရတာသင်ကိုယ်တိုင်ဖြစ်တယ်။ဖျားသင်ကိုယ်စားရွေးချယ်ပေးလို့မရ။လက်တွေ့လောက်ရမှာသင်ကိုယ်တိုင်ဖြစ်တယ်။ဖျားသင်ကိုယ်စားလုပ်ပေးမှာမဟုတ်ကျမတို့ဘက်ကနေရွေးချယ်ပြီးတော့လှုပ်ဆောင်ရတာအဲ့တော့ကိုယ့်ဘက်ကနေစတင်ပြီးတော့ကောင်းကြီးမင်္ဂလာကိုဆောင်ရမယ်ကိုယ့်ဘက်ကနေစတင်ပြီးတော့အိမ်မက်ကြီးကြီးထားရမယ်ကိုယ့်ဘက်ကနေစတင်ပြီးတော့ goal တွေပန်းတိုင်တွေယူပါယုံတွေချရရမယ်အိမ်မက်ကြီးကြီးမက်ရမယ်အာမင်ပြောပါအောင်ဘုရားခင်ကရဲ့အိမ်မက်ချဲစေခြင်းတယ်တိုးပွားတဲ့အိမ်မက်တွေမက်ပါတိုးပွားမယ်ဆိုတော့ယုံကြည်ခြင်းပါတဲ့အိမ်မက်တွေကိုမှတ်ပါစတင်ပြီးသင်ရဲ့တွေးခေါ်မှုကိုပြောင်းလဲပါဒါနဲ့ကျမသိတယ်အဲ့ဒါတက်တောင့်တက်တာတော့ဖြစ်မှာမဟုတ်ဘာဖြစ်လို့လဲသင်တိုးပွားအောင်လုပ်တဲ့အခါမှာတက်တောင့်တက်တာဖြစ်မှာမဟုတ်အပြင်မှာပတ်စံသွားရှာတယ်ဆိုတော့သင်တက်တောင့်တက်တာဖြစ်လို့လားတိုးပွားအောင်လုပ်တဲ့အခါဖြစ်ဘူးလေနော်အများကြီးအားစိုက်ထုတ်ရတယ်ဒါပေမဲ့ဝိညာဉ်ရေးရမှာသင်အနည်းငယ်လေးတက်တောင့်တက်တာမဖြစ်ဘဲနဲ့သင်အားစိုက်ထုတ်ရတာဟာသင်ရဲ့ဘဝအတ္တတားရဲ့အနာဂတ်မှာတိုးပွားခြင်းနဲ့မြောက်များစွာပြန်လည်ရိတ်သိမ်းရမယ်ဆိုတာသိချတယ်။အာမင်။အဲ့တော့လောကကြီးမှာသင်စူးစမ်းနေတယ်ဆိုရယ်ဒီနေ့လောကနီးလန်းနေပဲကျမတို့သွားလို့တော့မရ။ဖခင်ရဲ့နှုတ်ကပတ်တော်ရဲ့နီးလန်းတိုင်းကျမတို့သွားရမှာဖြစ်တယ်။အာမင်။အဲ့တော့နှုတ်ကပတ်တော်ရဲ့နီးလန်းတိုင်းစိတ်နှလုံးကိုအသက်ပြင်ဆင်ခြင်းအဖြစ်ပုံတရပြောင်းလဲခြင်းတို့ရောက်ကြရအောင်။အာမင်။အဲ့တော့နောက်ဆုံးတစ်ခုအနေနဲ့ကျမတို့တိုးပွားဖို့ရန်အတွက်အရန်အရေးကြီးတဲ့နေရာမှာတစ်ခုကတော့ဖျားစကားကိုလက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်။အများအားမှာကျမတို့အေဖျားသခင်ကကျမတို့ကိုခိုင်းတဲ့အခါမှာလက်တွေ့လှုပ်ခြင်းကတိုးပွားစေ။အာဗြဟံလူမျိုးကြီးဖခင်ဖြစ်စေမယ်လို့ပြောတယ်။ဒါတိုးပွားခြင်းရဲ့ဂတိတော့။ဒါမိတ်ဆွေအဲ့တိုးပွားခြင်းဂတိတော့ဖြစ်လာဖို့အာဗြဟံကမိမိနေရင်းပြည်ကိုစွန့်ရတဲ့ဖျားခင်ပြရလက်တန့်ပြည်ကိုသွားတယ်။ဒါမဲ့တစ်ခုမှသူနားမလဲ။ကိုတို့ဒီမှာပဲကောင်းကြီးပေးလို့မရဘူးလားကိုတို့ဘာကြောင့်မလို့ကျွန်တော်အဲ့ဒီပြည်ကိုသွားခိုင်းတာလဲဘေးနေရာကိုသွားရမှာလဲအဲ့ဒါတွေအားလုံးအတွက်အဖြေတစ်ခုမှမရှိအာဗြဟံတစ်ခုမှနားမလဲဘူးအာဗြဟံသူလုပ်နေတဲ့အရာတွေကိုသူသဘောမပေါက်ဘူးမိစေအမြဲတမ်းမှတ်ထားပါဖခင်သခင်ကကျမတို့ကိုတိုးပွားစေခြင်းတဲ့အခါမှာနားလည်မှုကိုအရင်ပေးမှာမဟုတ်အာငါတိုးပွားဖို့အတွက်ငါအားလုံးနားလည်မှရမယ်မေးစစ်သေးချာတင်နာလဲမှာမဟုတ်။တင်တိုးပွားဖို့ရန်အတွက်တော့တင်အိမ်မက်မဖို့ကြောက်နေတာဘလို့တိုးပွားနိုင်မလဲ။ဘာလုပ်ရမလဲ။ကျမတို့နားမလဲ။ဒါပေမဲ့အရေးကြီးရဖျားခိုင်းတာတဆင့်ချင်းစီလုပ်ပါ။အာဗြဟံရဲ့အာသာချက်ကသူဟာယုံကြည်ခြင်းနဲ့ဖျားခိုင်းလာတာအားလုံးလက်တွေ့လုပ်တယ်။အာမင်။ဒါကြောင့်မလို့သူ့ရဲ့ယုံကြည်ခြင်းကြောင့်မို့လို့သူဟာကောင်းကြီးခံစားရတယ်။မေးစစ်ယုံကြည်ခြင်းဆိုတာသင်အားလုံးနားလည်နေခြင်းမဟုတ်ဘူး။ဖះပြောတာမှန်သမျှကိုလိုက်နာခြင်းအဖះပြောတာမှန်သမျှကိုလိုက်နာမယ်နားမလေပြီမဲ့လုံမယ်ကျမသက်သားလေးမှလည်းနားမလေတာတွေအများကြီးကျမလုတ်ခဲ့ရတာတွေရှိတယ်ဒါမဲ့ကျမလုတ်ရင်းလုတ်ရင်းနဲ့ကြီးထွားလာတယ်အဲ့ဒီခါမှပဲကျမပြန်ပြီးတော့နားလေတာကျမတိုးပွားလာမှပဲနားလေတာအချို့သောအရာတွေသင်နားမလေပြီမဲ့သင်တိုးပွားလာရင်နားလေလာလိမ့်မယ်အာမင်အဲ့တော့စတင်ပြီးတော့ဖះသခင်ရဲ့ခိုးဆောင်တဲ့တိုးပွားခြင်းခရီးစဉ်ထဲမှာယုံကြည်ခြင်းနဲ့နာခံခြင်းနဲ့စိတ်နှလုံးအသက်ပြုပြင်ခြင်းနဲ့အတိတ်ကိုအဆက်အသွယ်ဖြတ်ပြီးအသက်သောအရာတွေယုံကြည်ပြီး program အသက်ဆွဲပြီးခင်ဗျားတို့ကိုယ့်ရဲ့နှလုံးသားကိုပြောင်းလဲပြီးတော့ပါဝင်ရအောင်လို့အယောက်ချင်းစီတိုင်းကိုအားပေးနေတာဖြစ်တယ်။တင့်ကိုတိုးပွားဖို့ရန်တို့ဘုရားခင်အလိုရှိရယ်2022မှာကဏ္ဍအသီးသီးမှာတိုးပွားတဲ့သူတွေဖြစ်ပါစေ။
ကျွန်မခဏလောက်ဆူတောင်းပေးခြင်းနဲ့အယောက်ချင်းစီတိုင်းကိုเนาะဖျားသခင်ထံကနေလာတဲ့တိုးပွားလိုတဲ့နှလုံးသားရဖို့ရန်အတွက်ဆူတောင်းရအောင်ဝိညာဉ်ရေးမှာတိုးပွားစေပါခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကျမ်းမာခြင်းဟိုကျွန်တော်တို့အဖက်ဖက်မှာတိုးပွားဖို့မိတ်ဆွေတွေတိုးပွားဖို့အသင်းတော်တွေတိုးပွားဖို့ဟိုအသင်းသားတွေတိုးပွားဖို့ကောင်းချီးပေးရအောင်အားလုံးတို့ကဆူတောင်းရဟာလေလုယာမန္တာလာမာရီတာလာဘာရှန်ဒါလာဘာရီတေရီတာလာဘာရီယန်ဒါလာဘာစီဒါရာဘာရာဘာဘာကိုရောကိုရောဟာတိုးပွားခြင်းကိုပေးတဲ့ဖျားဖြစ်တော့ကြောင့်ယေရှုတင်တယ်ကဘာဦးစခရေရပင်လင်ကိုရောဒီလူသားကိုဘိတ်သိပ်ပေးတဲ့အခါတိုးပွားခြင်းအတွက်ဘိတ်သိပ်ပေးလို့ယေရှုတင်တယ်ကိုယ်တော်တိုးပွားခြင်းနဲ့မှာဟိုအယောက်ချင်းစီရှင်သန်တဲ့သူတွေဖြစ်စီပါတိုးပွားခြင်းကိုရက်တန့်စီတဲ့ရအောင်ယေရှုနာမနဲ့ဖေရှားတယ်ကိုတော်တိုးပွားခြင်းကိုမယုံကြည်ခြင်းနဲ့အားလုံးယေရှုနာမနဲ့ဖေရှားတယ်ကိုတော်အယောက်ချင်းစီတဲ့အထက်မှာတိုးပွားလိုတဲ့နှလုံးသားကိုပေးပါဝိညာဉ်ရေးမှာတိုးပွားလာစီပါစိတ်ပိုင်းဆိုင်ရာမှာတိုးတက်ရင့်ကျက်လာစီပါလွမ်းမိုးခြင်းမှာကိုရောတိုးပွားလာစီပါပဝန်းကျင်ကိုလွမ်းမိုးခြင်းဆိုရှယ်မီဒီယာမှာလွမ်းမိုးခြင်းလူတွေရဲ့အသက်တာကိုလွမ်းမိုးခြင်းလူငယ်တွေရဲ့အသက်တာကိုလွမ်းမိုးခြင်းလူကြီးတွေရဲ့အသက်တာလွမ်းမိုးခြင်းကလေးတွေရဲ့အသက်တာလွမ်းမိုးခြင်းလွမ်းမိုးခြင်းပိုင်းဆိုင်ရာမှာကြီးထွားလာဖို့ကောင်းချီးပေးတယ်ကိုရောပညာအရာမှာတိုးပွားလာစီပါကြွယ်ဝခြင်းတွေတိုးပွားလာစီပါမိတ်ဆွေကောင်းတွေတိုးပွားလာစီပါမျက်နှာသားတွေတိုးပွားလာစီပါအယောက်ချင်းစတဲ့အသက်တာမှာအဖက်ဖက်မှာတိုးပွားခြင်းတွေစတဲ့နေရာယူလာဖို့ရတဲ့ကျွန်တော်ကောင်းချီးပေးပါတယ်။ဟိုတိုးပွားခြင်းအတွက်ယုံကြည်နိုင်တဲ့နှလုံးသားကိုပေးပါ။တိုးပွားခြင်းအတွက်ဟိုအတိတ်တွေနဲ့အဆက်အသွယ်ဖြတ်နိုင်ဖို့မဆပါ။တိုးပွားဖို့ရတဲ့နာခံနိုင်မှုကိုတော့မဆတော့မှာပါ။ယေရှုတင်တဲ့အယောက်ချင်းစီတိုင်းအသက်တော်စက္ကန့်အနဲ့ဆူတောင်းတဲ့ခါမှာယေရှုဖခင်နာမ၌စက္ကန့်အနဲ့ဆူတောင်းပါရဖာ။အာမင်။အာမင်။ဟာလေလုယာ။ဖခင်ခင်မိတ်ဆွေတက်တာမှာတိုးပွားခြင်းတွေအစဉ်မပြတ်ပေးပါစေ။